DVB Yomian Tanjaya Nasunya Drinrigo Tinsa Pibarame KNU KN Eliatam Hangane, a jump at six calcium, the outcome PGF to T2 type with Chipakere, who can you back up your valet? Kama Mount Naga Daubema, Mila Koyaniga T2 type with Chipakera Chibi, a Tika Ejason seeing Shim Shiguro, Nivin Dreamia de Wulo, KNU KN Eliatam Hanga, don't you so when she do. Dupu Muji Sokle Duga TVB Gupiovare. Sikonsi le outcome BGF Tatuha, Kamama a Tabama Shide Dauma, Tanningo Chakubi Dibego Yashi Ladre, KNL Depo winning a Titre Depo Chipwakera Tenine Luga Piovare. BGF and in a Pidubega Yet TV, KNU Nepuang Samuel Muri Meloda, Poniama Bekunibu Lurelo, Dupu Muji Sokle Duga Piovare. Mila say any maro, Titre type web to Bala Machine be me, Damhanga, Tincho Nemirego, Ianto Chedari, Lola Omezuino, type web with Dintan Lana Nelo, Dubu Muji Sokle Duga Piovare. Dichinere Napatalo, BGF, a tribute a dream move, Bumuji Sochi to go, phone a subway minion ni be me, phone la cantisura Mashiba Ocean. Kachindine, Moning Kiai, Pagamune, Pagamu, Semu Jiva, Osu, Mamu Jiva Ma, Sit Anashi, Jasongi, Sanata, Gonsang, Lu, Jusaya, and Ni Enugu, Diginimine, Nana Iloga, Winya Pansi Kede, Lu, Mamu Jiva, Dida Kanriga, Jobare. Anna Ling Sikonsi, Laokan, Sitan, and Yeriha, Diginimine, so by Nana Jogrega, Mamu Yagu, Gakuzi, Jone, Yoshila, Chibi, Chana Iloma, Ni, the Choga, Lurigo, Pansi Keda, Lu, Jabariga, Jobare. Pagan Mune, Sanapta Durigo, Sanapta in Primada Panishibi, Akulu, the Nadrinep, Jepobi, Panam, Mushike, Ru, Yapatu, Yapatariga, Piovare. Pagan Munema, Siana Shingu, Sanap Potomilo, De Song Lubang, Tong Ushinibi, a Pansi Kaya Lubang, Maze Utamine, Shinina, and Edu, Tishia Varashin. Kachindine, Muni Kaya, Muni Mune. Mohan Jiwa Burazu Yakwama, the Lenlo Yusayat to Diago, Meninia Kunanai Jolaga, Ain't here when we meet the Nanet and Nigap Jacabu Chipakelo, Nemi Brishide, any genuiga Piovare. They saw Luha, Mohan Jiwa Burazu Yakwaga, Matan Yuya Kimbun Titu, Utinzo Yusu Tibi, Yakwat say a Mulokubelule Tiavare. A Nema Tiny Detain, Luzaniaga in a cheap winavi, did that to a kid out of Tishiavare. ဒီဖြစ်စဉ်ကိုမျက်မြင်တွေ့လာရတဲ့အသက်90ကျော်အဖွားအဝတရားဟာလည်းအဲ့ဒီမြင်ကွင်းကြောင့်ရုတ်တရက်မိလေကြခဲ့လို့စေကူတမှုခံယူနေရတယ်လို့လည်းကာယကံရှင်တွေနဲ့နှိဆက်သူတွေကပြောပါတယ်။အဲ့ဒီနေညတကောင်းရင်ချိန်မှာပဲမောဟန်ကြီးွာကနေဆိုင်ကယ်တနာရီတတစီးသွားရတဲ့ကြောက်စိမ့်ထွက်တဲ့တောင်းစိမ့်ပုံမှာလည်းတလန်လို့ယူဆရတဲ့တယောက်ထပ်ပြီးတိတက်ခံရတယ်လို့လည်းတောင်းစိမ့်ရွာသားတွေစီကသိရ
Parishin. Mina Dutia Pama Tayame, Islam Bada Winu yet need to name your pite, Idnima, the Western Wari Majin Babu, Molumia Muslim Nungeriga, Mila say Nima Tansu like Bare. Muslim Nungeriga, a jump has sick as he ha. Tidu by Anago, Matea, think by Luyubi, Tidu rea at that way in season you go, Matea Pansy Chonam, that check Luyu needed a change to Delu Suare. Daja Mildo Nayma, Jason Kede, Islam Bada went to Yagami, Pansy can counsel Rene, Jang Lap Didu Rego, Sidena Tau Tavi, Ignima, Wubu Daga, Rain, Babe, the Western Wema, Mabulo Jabu, Nita Yakan up to Bare.
အစ်နေမှာဝက်ရှင်မဲ့ပြုတ်တော့ကြဖို့ကိုတိခဲ့တဲ့ရပ်ပိုင်းကလည်းတိုက်မီယုံမွတ်စလင်လူငယ်တွေကမေတ္တာရက်ခံထားပါတယ်ရှင်။ဟွန်ကီနဲ့ပေါင်ယုံနဲ့တောင်ရှိနိုင်ငံကရင်လူငယ်တွေစုပေါင်းပြီးမေလ၁၀ရက်နေ့ကအာနာတိန်အကြံဖက်စစ်ကောင်စီကိုဆန့်ကျင်ကြောင်းထိတက်ဆန္ဒဖော်ထုတ်ခဲ့ကြပါတယ်။ဒီနေ့ဆန္ဒဖော်ထုတ်ခဲ့တဲ့ကရင်လူငယ်တွေဟာစစ်အာဏာရှင်ကိုဆန့်
ပါတယ်။ပေါင်မြို့နယ်တောင်ရှိပိုင်းကကင်းငွေတွေဟာနေ့စဉ်နဲ့အမျှအာနာသိန်းအကျန်းဖက်စစ်ကောင်စီကိုလက်မခံကြောင်းဆန္ဒထုတ်ဖော်နေကြပါတယ်ရှင်။ မိခီလာမြို့မှာဒီကနေ့မနက်အကျန်းဖက်စစ်အာဏာရှင်စန့်ကျင်ရေးထီလာတဲ့ဘိတ်ထုတ်ခွင့်ခံရရပြီးလူငယ်ဆန်ငါးဦးဖမ်းခံရတယ်လို့သိရှိရပါတယ်။ဒီကနေ့မနက်ပိုင်းမှာမိခီလာကစစ်အာဏာရှင်စန့်ကျင်ရေးအာယုံဦးလမ်းလျှောက်တဲ့ဘိတ်ကိုကြောက်ကြစနစ်နဲ့ဆန္ဒပြခဲ့ကြတာပါ။မေလ၁၀ရက်နေ့ကစကိုင်းတိုင်းဒေသကြီးမုံရွေးကျေးမုံရွာမှာစီဒီအမ်လုတ်ထားတဲ့ဆရာဆရာမတွေ ចောင်းသူចောင်းသားတွေနဲ့မိဘပြည်သူတွေစုပေါင်းထားတဲ့မုံရွေးကျင်းမုံလူလူတပိတ်စစ်ကြောင်းဟာစစ်ကြုံပညာရေးအလိုမရှိကြောင်းဆန္ဒပြခဲ့ကြပါတယ်။စစ်ကောင်စီကမေလ9ရက်နေ့မှာဖွင့်နေတဲ့ပသိမ်တက္ကသိုလ်မှာဘာသာပေါင်းစုံကចောင်းသားចောင်းသူဆရာကိုင်းလုံးကျော်ပဲចောင်းတက်တယ်ဆိုတဲ့ចောင်းကိုပသိမ်ဘာသာရဲ့ပေါင်းစုံចောင်းသားចောင်းသူတွေကဒီကနေ့ထုတ်ပြန်ထားပါတယ်။ ပသိမ်တက္ကသိုလ်မေဂျာပေါင်းစုံအတန်းပေါင်းစုံစုစုပေါင်းចောင်းသားចောင်းသူဦးရေဟာစည်ရင်းအရထောက်965ထောက်ဆင်းနဲ့ရှိရောက်ရှိပြီးမေလ9ရက်နေ့ကနေမေလ10ရက်နေ့ထိတက်ရောက်တဲ့ចောင်းသူចောင်းသားတွေကတရာ69ယောက်ပဲရှိတယ်လို့သိရှိရပါတယ်။ပသိမ်တက္ကသိုလ်စစ်အာဏာရှင်လက်အောက်ပညာရေးမှာចောင်းတက်ပြီးပညာသင်နေတဲ့ចောင်းသားចောင်းသူတွေအနေနဲ့ကျုံပညာရေးစနစ်အောက်မှာစာမတင်ဖို့နဲ့အဆုံးအထိចောင်းမတက
ဒေါ်လာ၂.၁၈ရောင်းနဲ့အမှုဒဏ်၁၈ရောင်းကိုမေလ၆ရက်နေ့ကအကြံဖက်စစ်တပ်ကတာဝန်ကနေယာယီရက်ဆိုင်ကြောင်းထုတ်ပြန်ခဲ့ပါတယ်။ပတိန်တက္ကသိုလ်ဘာသာရပ်ပေါင်းစုံတပိတ်ကျောင်းလူကျောင်းသားတွေအနေနဲ့စီဒီအမ်လုပ်နေတဲ့ဆရာဆရာမတွေနဲ့အတူရက်တီကျောင်းကိုလည်းထုတ်ပြန်ကြေညာထားပါတယ်ရှင်။ ခွင့်ပြုပေးခဲ့တဲ့လျှက်စစ်တပ်အားထုတ်လုပ်တဲ့လုပ်ငန်းတစ်ခုအပါအဝင်ရင်းနှီးမြှုပ်နှံမှုပမာဏရှိတဲ့တဘာဝတန်းဝေ၃.၁ဒက်အားထုတ်လုပ်ရေးလုပ်ငန်းတစ်ခုအပါအဝင်ရင်းနှီးမြှုပ်နှံမှု၁၅ခုကိုစစ်ကောင်စီကခွင့်ပြုပေးခဲ့ပါတယ်။မေလ၇ရက်နေ့ကပြုလုပ်ခဲ့တဲ့စစ်ကောင်စီရဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်အစည်းအဝေးမှာဒီလုပ်ငန်းတွေကိုခွင့်ပြုပေ
Ganane, Wonsamu Ganariga, Longanti, Sangagule, Sikong Siga, Lokai Queen, Chapi Kebare. Sikong Siga, Nyamanang, Yinin Yonamu Commissio, Mashta Lianima, a Titan, a Pussy Kera TV, Didi Jane, so you, Commission at Tiha, see with the Jane to locate it to buy. But a mother Jane, see with Male, Longanti, say Google, Queen Pupi Kelu, Jina Kebare. Second time, Yima Binkian, getting unit Emma, Anna thinks sick of the agent Patrika, Dwarity, William Shapwin Javi, Jiwa Naga, Dori de Tiba, Shapwin Vido, Mima Jiwa got eating the chugu, Pansi Dwarelo, Mima Jiwa did that can regard your body. Sick of the Tadriga, Shapwira reloaded at where a team at Jiwa regard this way, Nisa Dori de Pong Shamia Valley. Eddie Lutin Shamia at Tega, Lunga neck cling at the chuma. ตวยลุนตกวยโยคฤทธิ์ผ่านไปได้ลุนเกเรตะบัดจอก็เลยเบยโยคเนี่ยติส่งเคยได้ลูกอติไม่ปุ่นနိုင်ပဲကိုနေ့အရွယ်ကလေးငယ်တူအသက်ဆုံးရှုံးခဲ့ရပါတယ်ဆေးဝါးနဲ့အစားအသောက်တွေလူနေတယ်လို့လဲစစ်ဘေးရှောင်နေတဲ့ပြည်သူတွေကြီးကနေသိရှိရပါတယ်စစ်ကောင်စီတပ်ဖွဲ့တွေကတဏီမြို့နယ်တွေကပြစ်မဲ့ပြည်သူတွေရဲ့ပြစ်စီတွေယူဆောင်လာမျိုးတွေချက်စီတာတွေအများအပြားပြုလုပ်နေပါတယ်ရှင် Mundine Muro Muga Poglica Penema, we told you what Tansi South Sanguine Yapjani Bare.
Listen, Tobo, Minna, Mumling, Gingrega, Jotin Tansi Yare, Lumugan Diaba, Jovale. Goza Tansi Sagu Diaba, with a tongue chan nozi, Pounded Lule, Tishia Varashi. Nematan Yaloma, Matan Sangu Satong Termine, a jump at Sikalsi, a Pansi Tara Ukayabi, Ubudi, a Yakaka Miaja Bulu, Matan Sang, a Yi Samyani to Aquarika, Jovale. ဒီတရင်ကိုညီငယ်ကပြဖို့ထားပါတယ်ရှင်။မြမတနိုင်ငံလုံးမှာဆရာနာသိမ်းပြီးနောက်ပိုင်းအတန်ဆွမ်းသူစက်တုံးတဲ့မင်းရဖန်စီခံထားပြီးဥရီကာကွယ်ခံစားခွင့်မရကြဘူးလို့အတန်ဆွမ်းရေးဆောင်ရွက်နေတဲ့ရွှေမင်းသားဖောင်ဒေးရှင်းကအတည်ပြုပြောဆိုပါတယ်။ဖန်စီခံထားတဲ့မတန်ဆွမ်းတွေအကုန်လုံးဟာအာမခံမရကြသလိုရှင်းနေပြီးငားရမ်းပြီးရှောက်လဲခွင့်ခုခံခြေပကွင့်နေလဲမရကြလို့မိသားစုတွေကစိုးရိ
ကျွန်တော်တို့ကတော့ဒီကိုရနေကထိတွေ့တိုက်ပွဲဖြစ်ပါခဲ့တာဖြစ်ပြီးအချက်တွေမှာပတ်တန်စွမ်းတွေအတွက်လိုအပ်ချက်တွေကိုစီစဉ်ပေးဖို့နဲ့ခုခံပိုင်ခွင့်ရှိတယ်ဆိုတဲ့အချက်ကိုအကျန်းဖက်စစ်ကောင်စီကချိုးပေါက်နေတယ်လို့လဲရှင်မင်းသားဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌဖြစ်သူဦးမြတ်သူဝင်းကပြောပါတယ် ဒါကြီးတော့မှာမတန်စွမ်းသူအနည်းဆုံးကျွန်တော်တို့လက်လန်းကြီးတိရှိတလောက်ပေါ့နော်အနည်းဆုံးခုနှစ်ဦးကနေ7-3ဦးကြားတော့ဒီဖန်စီထိန်ထိန်ထားခြင်းကိုခံနေရတယ်အဲ့ခုနှစ်ဦးကနေ7-3ဦးလို့ကြားလုံးအားလုံးဒီလေကျွန်တော်တို့အာမခံမရဘူးရှေ့အနေနဲ့တည်ရင်ဒီကျွန်တော်တို့ရှောင်းလဲကွန်းတို့ခုခံချေပန်းကွန်းတို့မရတဲ့အတွက်ကြောင့်ဒါကျွန်တော်တို့ဘယ်လိုနည်းနဲ့မှလူအတိုင်းဝန်လက်ခံစားကြောက်
ကျောင်းဆိုထားပေမဲ့လည်းအကျန်းဖက်စစ်ကောင်စီကတော့တဘောတူစာချုပ်ပါအချက်တွေကိုပြောင်ပြောင်တင်းတင်းချုပ်ဖောက်နေတာဖြစ်ပါတယ်။ရန်ကုန်မြို့မြောက်ကလာမှာနေထိုင်တဲ့အသက် 22 ကျွန်တော်တင်တာတင်တာနဲ့ကြာသူတို့ပြောတဲ့အတိုင်းပဲဟောနော်စစ်သားစရာပေါ့မသိကြဘူးပနာတဲ့တဲ့ပုံစံမျိုးမရှိဘူးပနာတဲ့ဘူးပေါ့အဲ့လိုမျိုးပုံစံကြီးရောကြရတယ်ပေါ့စစ်ကောင်စီဟာ UNCRPD ဥလတ်သမဂ္ဂမတန်ဆွမ်းသူများအခွင့်အရေးဆိုင်ရာသဘောတူစာချုပ်ကိုမလိုက်နာသလိုတထောင်ဆန်ကမတန်ဆွမ်းသူတွေရဲ့အခွင့်အရေးဥပဒေကိုလည်းချိုးဖောက်နေတာဖြစ်ပါတယ်စစ်ကောင်စီဟာတာမန်လူတွေကိုအကြမ်းဖက်အနိုင်ကျင့်ုံတွေမဟုတ်ဘဲမတန်ဆွမ်းသူတွေကိုပါအနိုင်ကျင့် ဖန်းစီနေတာလူအတိုင်းဝန်အတွက်လက်ခံနိုင်စရာမရှိဘူးလို့လဲမတန်ဆွမ်းအရေးဆောင်ရွက်သူတွေကပြောဆိုနေကြပါတယ်ကျွန်တော်ညီငယ်ပါခင်ဗျာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့ဖန်းစီခံထားရသူတွေအားလုံးပြန်လည်လွတ်မြောက်လာရေးကိုရည်ရွယ်ပြီးအမေစုအတွက်အမေများနေ့မှာဆုတောင်းကြပါတယ်လို့ပါဝင်သူတဦးကပြောပါတယ်မေလရဲ့ထမတနင်္ဂနွေကိုမာသတ်စ်ဒေးအမေများနေ့လို့နိုင်ငံတက
အေးပြန်လာအောင်မလားလို့ညွှန်နေမိတယ်လို့မေဦးတော်လိုင်းကြီးမှပထမဦးဆုံးကြားဆုံးခဲ့တဲ့ညတသက်ခိုင်ရဲ့မိသားစုဝင်တွေကပြောပါတယ်။ဒီသတင်းကိုညီငယ်ကပေးပို့ထားပါတယ်။မမြတ်တော်တော်ခိုင်ဟာဖေဖော်ဝါရီလ9ရက်နေ့ကနေပြည်တော်မှာကျန်းဖက်စစ်ကောင်စီရဲ့ပြစ်ခတ်မှုကြောင့်ဦးခေါင်းတန်းဟာပြင်းထန်ရရှိပြီးဖေဖော်ဝါရီလ19ရက်နေ့မှာကြာဆုံးခဲ့တယ်။အသက်20ရွယ်မိန်းကလေးငယ်ဖြစ်
Mila Kuyani ha, Mamia Totakai, Tanane, Pika, Kayare, Tonga, Pigabi, Pipemele, Ebian La Umla Subi, Mione Miro Melu, Mamia Totakaya, Mapituka, Piovari. Tonga Bien, Nina Bien, Ramahuko, Nina Amiro, Tatamin, Sakura, Rubaro, Chia, Takamushi, Adria, Kaidarus, Logonia, Latin, I'm not Yomi, I let you there. เนี่ยจ้วยเนาะอัตติเดโพชินแม่ตลอดไข่โนมีตาสุอ่ะตอลันยีโกสะลุชิมิมะเลตวาล่ะนี่ทายอ่ะสมบิเบดลันฤจ้าเเละมานี่ทายเนี่ยเซบากูไรบ้ามาไม่ลุ้นနိုင်บิเมลุงเหรฤตอลันยีตั่วชิเสร็จส่งยัดนี่ดาโกอปีวะทอกกันเนลุสุบาเรพอจินะใส่สนาฤปิญญาเนเลนเนเนรอญิงเนี่ยเช่นสภาพมาตะนันเนี่ยเลป้อเรมาเจียวยี้เปียวพี่รออิงเนมาญิงเนี่ยฉิโกเลกูอ่ะกูชับปาเรโน တုံးလာတွင်နေဦးတော်လန်ရေးမှာကြာဆုံးခဲ့တဲ့ပြည်သူရှေ့ရနေပါရှိလာပါပြီ။ကြာဆုံးသွားတဲ့ပြည်သူတွေရဲ့မိသားစုတွေနဲ့ထပ်တူခံစားရတယ်လို့မမြတို့ຫນွေကဆိုပါတယ်။အကျန်းဖက်စစ်ကောင်စီခေါင်းဆောင်တွေအနေနဲ့မိသားစုချင်းကိုချင်းစာစီဂျင်နယ်လိုလဲပြောပါတယ်။ကျော်တော့သူကနားထောင်နိုင်ပါလေလား။ဒီမှာတော့လည်းမဟုတ်ပါဘူး။ပြည်သူလူထုအားလုံးပြောနေတဲ့အထက်နေကြမှာပါ။ဒါရင်ရှိဒီမှာဒီမှာ
ตัวนี้ก็ตาบาดเนี่ยเนาะตะมารุนางมาผิดตัวได้คลีนี่ส่วนอลังเมียนๆหาโหลบาผิดตาหาโหลญาผิดตาหาโหลตะมารุจ่าบาดตัวนี้ก็ตะมารุถ้าตามมาปูไปซื้อยาขันซ่าอ่ะมั้ยตัวนี้ขึ้นไหนมาดิสึกกองซีกองซองฤณีเนี่ยชิดเสร็จปีตาตะมีจินกูจินสาใสท้าใสจิมิมาแล้วเปล่าเลยน้าเลยมั้ยตัวนี้หมอบรู้แม่ๆตรุเนี่ยก็เสร็จเปล่าบาดเลย ตามีรีสโตยงอสุเรอตวยรอเมมิลาตามะมะวนมิโลเวดิโลลุดาบาลิหายาตูรุโอเปาะนิโลแลนาเลมาบ่ป่าวดาตูอานัวรอตะทียะเนียบ่ฮ้ายเปาะหันเต็งเซ้บ่เวสิเยตูรุเลเมเมตะมารุปีตูยโลมะคันซาบาซินเนโลเวเต็งเซ้เจนะเมียตะตะคันหาจีเซ่เนปิตะคันเกยาราผิบีอะเปกคันอะเรเฟบรุวารีละ 9 ရက်နေ့မှာပဲနေပြီးတော့ဂရင်1400မှာအုံနောက်တေဆုံးသွားခဲ့ရပါတယ်နောက်ပိုင်းရက်တွေမှာတော့အသက်ရှူစက်နဲ့ဆက်လက်ကုခဲ့ပြီးမလဲဖေဖော်ဝါရီလ19ရက်နေ့မှာ ကွယ်လွန်သွားခဲ့တာဖြစ်ပါတယ်ကျွန်တော်ညီငယ်ပါခင်ဗျာဒီမှာပင်ခရိုင်မှာတီတူတွေကိုအကျန်းဖက်စစ်အုပ်စုကဖမ်းဆီးနှိပ်စက်တပ်ဖြတ်နေတာတွေကာကွယ်ပေးဖို့အတွက်တီတူကာကွယ်ရေးတပ်ကိုမင်းလာကိုရဲ့နေမှာဖွဲ့စည်းလိုက်ပါတယ်စကိုင်းတိုင်းရင်းမပင်မြို့နယ်ကနေမြို့နယ်ပလဲမြို့နယ်နဲ့မင်းကင်းမြို့နယ်က ကျေးရွာတွေကိုအကျန်းဖက်စစ်ကောင်စီတပ်ကချင်းချောက်ဝင်ရောက်ပြီးတီတူတွေရဲ့အိုးအိမ်စီစဉ်တွေကိုချက်စီးတာတွေအတ္တမအယူငင်တာတွေနဲ့ဖမ်းဆီးနှိပ်စက်တပ်ဖြတ်ကျူးလွန်နေတာတွေကိုညီညွတ်တော်ကျေးရွာများအင်အားစုခပ်တီတူကာကွယ်ရေးတပ်ဖွဲ့ကကာကွယ်ပေးနိုင်မှုအခုလိုဖွဲ့စည်းလိုက်တာလို့ဆိုပါတယ်မြို့နယ်တွေမှာအကျန်းဖက်စစ်ကောင်စီတပ်တွေကဘာသာရေးဆိုင်ရာရင်တွေအပါအဝင်အရက်ပတ်သုံး
ကျွန်တော်တို့ရဲ့ဒီနေ့မော်တော်ယာဉ်တွေမှာအမိုးအတာတွေဖုံးအုပ်တာကားမှန်တွေတင်ပြီးမောင်းနေတာတွေမပြုလုပ်ကြဘူးဘာသာရေးအဆောက်အုံတွေစတင်ကြောင်းတွေနဲ့ဆေးရုံဆေးခန်းတွေမှာအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ကိုတဲခုခွေမပြုကြဘူးနဲ့တတိပေးချက်ကိုမလိုက်နိုင်ရင်အချိန်မရွေးအန္တရာယ်ကျရောက်နိုင်တဲ့အကြောင်းညှို့တော်ကြေးရောင်များအင်အားစုခပ်ပြည်သူကာကွယ်ရေးတပ်ဖွဲ့ စစ်တပ်ကနိုင်ငံရေးထဲမှာပါနေတဲ့မြပြည်သူလူထုရဲ့ထောက်ခံမှုကိုရမှာမဟုတ်ဘူးလို့ရန်ကုန်ဆန္ဒပြပွဲတွေကိုတာဝန်ယူပြီးအာဏာပြည်စံမှုပြုလုပ်လာတဲ့စစ်တပ်ကတူအပတ်စဉ် 52ကြောင်းစဉ်တမခုကွန်တက်စုမှုဘူဂျီထွန်းမြအောင်ကိုဒီမိုကရက်တစ်မြမအတန်တရင်တော့ကိုအောင်သူကဆက်သွယ်မေးမြန်းထားပါတယ်။ဘူဂျီထွန်းမြအောင်အနေနဲ့အခုလိုမျိုးစီဒီအမ်လုတ်လာရခြင်းပေါ့နော်အကြောင်းရင်းစပြီးတော့လုတ်ဖြစ်ခဲ့တဲ့ အခြေအနေတွေပြီးတော့ဒီနေ့အချိန်ထိဘယ်လိုတွေဖြတ်တန်းခဲ့ရတယ်လဲဆိုတဲ့အကြောင်းအရာတွေပါဖြစ်ပြီးတော့ပြောပြပေးပါမယ်။ဟုတ်တာကတော့မလ၉ရက်နေ့မှာစပြီးတော့ CDM join ခဲ့တာပေါ့နော်။အဲဆုံးဖြတ်တာကတော့မလ၂ရက်နေ့မှာဆုံးဖြတ်ခဲ့တယ်။ဒါပေမဲ့ဟိုကြားထဲမှာ
ลูกสนับจะกวยดิโกไหนเนมบ่ตัวซะพี่แล้วยောက်ลากระเดแต่กาจนเราตะหมักขนขอบาจนเราตุ้ยแก่ยาแล้วไอ้เฉมาปูจีทุ่มเหมี่ยวอ๋อป่าบาตะล่ะเปียคงคงก็ลุบเลยสุบิเมะเลยตัวอดิกะซะบิซะติเนี่ยลุบตากาจารุที่ไอ้ยังคงได้แล้วขันตัดเนี่ยไอ้ยังคงได้แล้วขันตัดเนี่ยเยรี่ซะบิแล้วมาดีสนับจะเลยทิ้งๆเนี่ยบ่มันคือตัวนายจะเราทิ้งๆเลยมาเนเน่ปูพี่แล้วมายาลากาจารุเราก็ปูยาแล้วไอ้มวยจีมาเสยแล้วจาเลย จ้าเลยไปจ้าอีอึ่มแม่นี่ไปมาสร้างครับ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 คร
ตะกะดีนักงานเล่ามานักงานยีเล่ามาปาวนี่ล่ะจังหวะเราก็ตะโบไม่จ๋าไอ้ตอกช็อกกูเหมียวเล่นน่ะแกเพราะฉะนั้นตะกะนักงานยีเล่านี่ประมาณส่งขวามาเลยอะเราตอกช็อกเหมียวเล่นน่ะแกเนาะだแม้ไอ้อานาอานาอีกောက်ตีนเนี่ยแต่ฉิมลงว่าอะไรเนี่ยโยลิ่จะเย็นลงว่าปิวเลยว่าซิกูลงว่าหิดตัวเราไอ้นี่มาตะเจรันปิเลยอะไรขนาดเราだแม้แลกูตะกูชิดะใส่เยอะกว่าเยอะไปใส่ดิเนี่ยคลินิกเสร็จไปแล้วมาอาตีนแล้วมานี่ไล่ไปตะล่ะ จ้างน่ะเลยเฉยๆมาจ้ะรอกูไรรู้ว่าแม้เฉยไม่ยောက်ลาขึ้นนี่เนาะถั่วไล่ตาอันนี้แกจะเนาะถั่วลาไปแล้วมาตึกมาจ้ะจังรู้ตักกะซะไปแล้วมาจ้างจ้างไล่อ่ะจ้างจ้างไล่มาไปไล่ได้อ่ะอ่ะตัวอ่ะจะเนาะถั่วลาไปแล้วผิดตัวละสิตตะกะนี่พี่รอคุณหนูนักงานเยอะแต่มาป่าลากูไม่ใจฟูสุดแล้วอาจารย์ปัจจักก็ใช่มั้ยทีเนี่ยครับพี่ดูดูที่ถอดกันมามาอย่าเลยสินดาเนี่ยมานักงานเยอะตัดมารอโจลงมามาสิตตะกะพี่ดูดูที่
ไม่ได้ยินได้ครับแล้วทําไมกูอ่ะไอ้หลูอยู่อานาถตีนได้แต่จะลงออกไม่ขึ้นနိုင်တော့ဘူးမင်းစင်းတွေမှားရင်ချက်ဆိုတဲ့အကြောင်းပြချက်ပေးပါလေခင်ဗျအဲ့တော့ဘုရားထွတ်မြောက်အောင်နေနဲ့အဲ့ဒီအကြောင်းပြချက်ပုံမှာဘယ်လိုသဘောထားရှိပါဒါတော့တို့အကြောင်းပြချင်လို့တမန်တက်တက်ကိုင်စင်တာလို့ကျွန်တော်အောင်မြင်နေတယ်ဟိုတန်းတဲ့ကြံခံရတဲ့ဒါခွဲပြောလို့မရတာတက်ကလည်းကြံခံရတယ်ကြံခံရတဲ့တန်းဖြစ်တန
ကျွန်တော်ကတော့ဟိုအနာသိမ်းပြီးွားတဲ့အခါမှာလည်းပဲပင်စင်ဆက်မရှိဘူးပေါ့လေဒီအနာကိုချုပ်ကင်လို့တော့စိတ်ဆန္ဒကြောင့်အနာသိမ်းနေဆိုတဲ့ယုံကြည်ချက်ရှိကြပါဘူးအာဘိုးကြီးရောဘယ်လိုမြင်တယ်လဲဗျကျွန်တော်ကတော့ဟိုအရင်ကာချုပ်တွေကဟိုနိုင်ငံရဲ့အဝအစီဖြစ်ခဲ့တယ်ဆိုတော့သူလည်းမသိချင်တဲ့တော့ဖြစ်ဖြစ်ချင်ပါတော့အဲ့ဒါနဲ့ပဲထတဲ့နေတဲ့ခါလို့ကျွန်တော်အဲ့လို
ตัวนั้นลงดาเนี่ยแต่มาขันแต่ไม่อุ้งเอากันเลยยูดาจีจาวยูดาเยจีไรบ้างเนาะอะไรเป็นตัวเดียวสุดเรื่องแล้วมาขันตัวเล็กขันจริงยองสองมีได้ละไอ้เนี่ยอยู่สามอ่ะปุ๋ยเปลี่ยวอะไรปีตุชิดตัวตั้มรอบตั้มรอบเอามาตาวันสับปีตัวแทนสองจริงเลยสุดแล้วคู่ปีตุตั้มรอบเพื่อบุตรเล่นเนี่ยจ้าไอ้เทมาวันยาวตาวันแทนสองบุตรสิ่งมีชีวิต ไอ้มีก็ต่อจากอเมริกาเนี่ยจันทร์นู้นเลยพี่เนี่ยทำไมกูมีอะไรที่มาจันทร์นู้นเส้นทางมีอะไรจันทร์นู้นทั่วเลยกว่าอย่าทำอะไรอยู่ตรงว่าลงส่งเจสซี่ก็ไม่ทราบในรูปผมจันทร์นู้นนะใช่ไหมใช่ไหมจันทร์นู้นไอ้ที่ไอ้ชีนี่รู้ไหมคุณจันทร์นู้นนั่นคือกูทั่วเลยหาที่กูทั่วเลยพอที่กูเนี่ยจะพอตรงที่สุดตลอดไปสู้กูคอนฟลิกต์ก่อนเนาะแต่ยังไม่สุดเลยจันทร์นู้นแต่ก็มาบ้าเลย บ้าจังเลยเปล่าฉันก็เข้าใจจัดแต่กูเทมาจังเกเรเจ้าเจ้าเด็กจะมาได้ยังไงตัวกูตั้งมาโรงเนี่ยไต้หวันอีพี่นี่เลยไต้หวันแล้วนักไก่พวยจีดีสิบวันไอ้รอกูไต้หวันแล้วนักไก่พวยจีดีบอกมาอยู่ตัวเราไปรู้สิบวันนั่นรู้จริงวะน้าบ้าเลยนะสิยันดูบอกตุ๊กจีนมาเจอวันนั้นอีสิไต้เดสก็ได้รู้เลยยี่เนี่ยชูจ้าอันนั้นก็ไต้ยังเจ้าแค่แบบนี้นั่นลงตรงนี้ก็ใช่จริงวะเด็กเนี่ยไอ้มาซาดาเนี่ยกูพี่นี่ตัวเลยยี่เนี่
ကျွန်တော်လည်းတွေ့ဦးပါတယ်တချို့တမလို့ခေါင်းဆောင်တွေရဲ့စိတ်ထဲမှာလည်းအဲ့လိုမျိုးဒီတိုက်ပွဲမဖြစ်ချင်မှနဲ့ငြင်းငြင်းညံ့နေကြတဲ့တမလို့ခေါင်းဆောင်တို့တချို့လည်းကျွန်တော်တို့စကားပြောကြည့်တဲ့အခါမှာ
ကျွန်တော်တို့ကကြတော့အဲ့လိုမျိုးစိတ်သက်တွေအဲ့လိုမျိုးအသွေးတွေရှိရင်ရှင်းနေတာနဲ့ဒီကနေ့အချိန်ထိပြည်တွင်းစစ်ကြီးကရှင်းနေတာဘာကြောင့်လို့ဘူးချင်ပါလဲ။ဒါပေမဲ့အစားအကြံကောင်းလို့ဒီအစ်တက်ကဒီနိုင်ငံရေးတဲ့ဝင်ရှုံနေတာကြားနေတာတို့ခုလိုမျိုးအင်တာဗျူးပေးတဲ့အတွက်ကြောင့်မချေဥတ်တမပါလေ။ မြမရှိရနေမှာအခောက်ရွှေတစ်ချက်သားကိုဆက်ငါသိန်း300ကျော်စီပောက်ခဲ့ပါတယ်။ရွှေဈေးကွက်ထဲမှာရောင်းလိုအားထက်ဝယ်လိုအားအရင်မြင့်တက်လာတာကြောင့်တမိုင်းတစ်လျှောက်စံချိန်တင်အမြင့်ဆုံးဈေးရောက်ရှိနေတာလို့ရွှေလုံလန်းစီတယောက်ကပြောပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်မြမကျန်းဝေတမိုးနေလာပြီးဒေါ်လာဈေးနဲ့ရွှေဈေးတွေမြင့်တက်လာတာဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းထားတဲ့300ကျော်ကာလတွင်မှာ
Nangayim Dinin at Chima, Benson Nidri, yes, I knew you were till I read. Kiguriga, Pama, we met Hachin over, Jangwe is a three net dollar bag of dummy, Ginning Yon and Laralu, see why you junking we got Donny Varashin. Inya Nangama, coronavirus, Kusamu, Dovaravigo, Tatia and Yama Kunibo, Ara Sawamia, Didanzu, Dubai Nugani, Inya Nanganega, Milko, Musigo, Sabat Sayan, a top and Tissi, Lina de Sound and Niyama, a Kame Kunigabi Melo, Andre Lijanga, Mila Kuyanima Piovare. Inya Nangama, Kusan Nong Sanjay Dinilo, Sayama, Luri Shanibi, Siwari, Oxygen Orinet, a chart top and Tissi, Tella Nidra. Nanganaga Akuni, soup don't people Nijaraba. Do I know a chase like Brahita, a query zigani, a cowpan rigo, amret lijanga, a kame pobime. The Chani Ariga Akuni regule, not by my doche pobi dame. Tinoroga, Iniago, Kunibo, Longa, Kadipu, Lelo. Tutia Okata, Nabe, Sutanga, the Hinda Rigo, Jobare. They pobibo, a so young hotel, a quesi, Totomiaga, Tony there. Do I Nanganaga, Ludachin, Sana, move your quesi gani the same. အခုညီရွေးကိုစီစဉ်ပေးမယ်နောက်ထပ်အသိပေးအကြောင်းကြားချက်တွေမထုတ်ပြန်မခြင်းအခမဲ့ပို့ပေးသွားမယ်လို့သူကဆက်ပြောပါတယ်ပထမအဦးဆုံးအခမဲ့လေးကြောင်းခီးစဉ်ဖြစ်ကမ္ဘာ့ကျန်းမာရေးအဖွဲ့ At the moment, you know, cost is not the issue, I think. Mexico, Mexico City, coronavirus, Pusamu, Saya, Tantacha, Nezon, Chide, Awayang Song, Chitama, Bilabi, Mila, Sayanima, Tisho, Mila Seneya Gasabi, they have the Agaza poison to go, Winston Louis yet Nasanga Yagano. Mila Sakuniya Gasabi, a country poison eater, Muin Winston Louis yet those Yagano, Payakune, Tanta Tabare. Mila Sayama Sabi at the women, Tanta Jet Ditema, Potema Jimpare Gonsi Diabori, Pandrin at Yoshin Yungu, Toya Nanguinji, Romy and Tedwin Tare Lule, right at the Rintanaga, seeing Kamare. လူကြီးနှစ်ဆက်နှစ်တန်းရှိတဲ့မြို့တော်ထဲမှာကုဆက်ခံလူကြီးကြာစင်လာလို့တလအကြာကန့်သက်ချက်တွေကိုပြန်ကြည့်လျှော့ပေးခဲ့တာပါမက္ဆီကိုစစ်တီမြို့မှာကိုဗစ် 19 ကူးစက်ခံလူနာဆေးရုံတက်နှုန်းကလည်းကပ်ဘေးတင်ကာလတခြားလုံးမှာအနည်းဆုံးအဆင့်ကိုကြာစင်လာခဲ့တယ်လို့ဒေသန္တရအာဏာပိုင်တွေကပြောပါတယ်ရှင် DVB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်